အနာသိန်းကာလအတွင်းစစ်တပ်နဲ့နိုင်ငံရေးတွဲဆောင်ဆွေးနွေးမှုပြုလုပ်နေတဲ့အဖွဲ့တွေရဲ့ဒေသတွေမှာတိုက်ပွဲဖြစ်ပွားတာမရှိပေမဲ့ငင်းချင်းရေးအတွက်ရလက်တစုံတရာဖြစ်ပေါ်တိုးတက်မှုမရှိဘူးလို့တိုင်းသားခေါင်းဆောင်တယောက်ကပြောဆိုလိုက်ပါတယ်။အဲ့ဒီဆွေးနွေးပွဲတွေဟာအလုံးမဖြစ်သလိုငင်းချင်းရေးအတွက်ရလက်ကောင်းလဲထွက်ပေါ်လာတာတွေမရှိဘူးလို့ပို့တိုင်းသားခေါင်းဆောင်ဗိုလ်မှူးကြီးခွန်ဥက္ကာကပြောဆိုလိုက်တာဖြစ်ပါတယ်။အလုံးတော့မဖြစ်ဘူးဒါပေမဲ့တိုက်ပွဲမဖြစ်ဘူးပေါ့။အလုံးမဖြစ်ဘူးအဲ့ဘွဲပြန်ဖြစ်ရင်အခုပေကြီးပြက်စီးနေတာလည်းဆယ်သားလောက်ဆိုးသွားမယ်လေ။ဥမာဝါနဲ့ပြန်တိုက်မလား၊ရှမ်းနဲ့ပြန်တိုက်မလားဟာလား။အဲ့ဒီလိုပြန်တိုက်ကြရင်အခုဖြစ်နေတာဟာတဲ့ဆယ်သားပဲဆိုးသွားမယ်။ဘယ်သူမှလည်းနိုင်မှာမဟုတ်ဘူး။ဘယ်ကမှနိုင်မှာမဟုတ်ဘူး။ဒီတိုင်းပဲတိုက်ပြရဟိုစုံစုံမြုပ်သွားမှာပေါ့။ဒါကြောင့်ဆွေးနွေးနေတယ်ဆိုတဲ့ဟာကဘာပဲဖြစ်ဖြစ်ဘာမှရလမထွက်တာတောင်မှစစ်မတိုက်ဘူးဆိုတဲ့ဟာကိုထိန်းထားနိုင်တယ်ဆိုတာကအကယ်၍ကြည်တာဖြစ်တယ်။မဆွေးနွေးပဲစစ်တိုက်မယ်ဆိုရင်လည်းတမ်းပြည့်အချင်းတွေကပို့ဆိုးမယ်လို့ဗိုလ်မှူးကြီးခွန်ဥက္ကာကပြောပါတယ်။အားလုံးနေရာတကာလက်နက်ကိုက်တိုက်တယ်ဆိုရင်ဒီတိုက်ပြည်ကဘလုံးမနလန်ထူဖို့အကြောင်းမရှိဘူး။နောက်ပြီးတော့တိုက်နေတဲ့လူတွေကပြဿနာမဟုတ်ဘူး။ဘာမှကြားမှဘုံပိပါမသိနဲ့ရှိနေတဲ့အပြစ်မရှိတဲ့ဂျိုးယူအရပါတယ်၊ကလေးတငယ်တွေအမျိုးသမီးတွေပက်ကြီးရော်တယ်။သူတို့ကအားလုံးကတကာကံဖြစ်တာပေါ့။ဘမက်ကိုင်းဒီကြားမှာသာသာကံဖြစ်တဲ့ခါကျအိတ်သာသာကံတွေကထပ်ပြီးတော့တိုက်ရင်ထပ်ပြီးတော့အများကြီးပေးပါပါပေးတဲ့ခါကျတော့အခုလိုသွှင်းနေတဲ့အဖွဲ့တွေဒီရဲ့ဒီပမှာငြိမ့်တင်းငြိမ့်နေတယ်ဆိုရင်အဲ့ဒီပကလူထုကနည်းနည်းလေးစိတ်အေးလက်အေးနေရတာပေါ့တွေ့ဆုံဆွေးနွေးမှုတွေမှာပါဝင်ဆွေးနွေးနေပေမဲ့လည်းတမဒဥသိစိတ်အစိုးရလက်ထက်ကနိုင်ငံရေးဆွေးနွေးပွဲတွေမှာပါဝင်ခဲ့တဲ့ဆွေးနွေးပေါ်ဆွေးနွေးဖက်တွေအခုနောက်ပိုင်းမှာမပါဝင်တော့တာကလည်းဆွေးနွေးမှုရလက်တွေကိုအဟန့်တာဖြစ်စေတယ်လို့ဆိုပါရယ်ကျွန်တော်တို့လင်းကားနဲ့ဆွေးနွေးတာတဲ့ဗိုလ်ချုပ်ကြီးတွေမှာသဘောထားဖန်ကန်တာတွေ့ရတော့အခုသူတို့ကဆွေးနွေးပိုင်ကမရှိတော့ဘူးဆွေးနွေးပွဲမှာလည်းမပါနိုင်တော့ဘူးဒီပြစ်လောင်းတဲ့ဗိုလ်ချုပ်အငယ်တွေတက်လာတဲ့ခါကျတော့ဆွေးနွေးပွဲတွေကတစ်ဖက်သားဖြစ်လာပြီးတော့ငင်းချမ်းကြီးကိုနိုင်ငံရေးရလက်ကိုသူတို့လိုချင်တဲ့ပုံစံကိုပဲရပေးတာရှိပါလားဒီတန်းတူညီတူသဘောထားပြီးတော့အခုအပြာလှန်ပေါ့သူလည်း90ရာခိုင်နှုန်းကိုလည်း90ရာခိုင်နှုန်းအပေးယူလုပ်တဲ့ဟာကတော်တော်အားနေသွားတယ်ဒါဒီနှစ်နှစ်သုံးနှစ်ပါအဲအားနေသွားတဲ့အပေးယူလုပ်တာအားနေပြီးတော့တစ်ဖက်ပါဒီဆွေးနွေးတဲ့အကျင့်တွေကဆွေးနွေးပွဲတွေကိုဟိုတိုးတက်မှုအားနည်းစီတာပေါ့ဗျာတိုးတက်မှုမရတော့ဖြစ်တာပေါ့အဲ့ဒါတွေတွေ့ရပါလားစစ်တပ်ကအာဏာသိမ်းပြီးနောက်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်နိုင်ကတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုပြီးခဲ့တဲ့2022ခုနှစ်ဧပြီလ22ရက်နေ့ကငင်းချင်းရေးတွေ့ဆုံဆွေးနွေးဖို့စတင်ဖိတ်ခေါ်ခဲ့ပါတယ်စစ်ကောင်စီခေါင်းဆောင်ကဖိတ်ခေါ်ခဲ့တဲ့ဆွေးနွေးပွဲကို NCA လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်း9ဖွဲ့ဖြစ်တဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS မွန်ပြည်သက်ပါတီ NMSP ရခိုင်ပြည်လူမျိုးရေးပါတီ ALP လောက်ဒီမိုကရက်တစ် CLDU ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNLO ဒီမိုကရေစီအကျိုးပြုကင်းတက်မတော် DKBA ကင်းငင်းချင်းရေးကောင်စီ KNU KNLAPC စတဲ့အဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့လက်မှတ်မရေးထိုးထားတဲ့တရုတ်မြန်မာနယ်စပ်ကတိုင်းသာလက်နက်ကိုင်အဖွဲ့အစည်းချုပ်ဖြစ်တဲ့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP UWSA မိုင်းလာ NDAA ရှမ်းပြည်ထိုးတဲ့ရေးပါတီ SSPP တို့လည်းတက်ရောက်ဆွေးနွေးခဲ့ကြပါတယ်။စစ်ကောင်စီကဖိတ်ခေါ်တဲ့ဆွေးနွေးပွဲကိုတွားရောက်ခဲ့တဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေဟာတိုက်ပွဲမဖြစ်တဲ့အဖွဲ့အစည်းဖြစ်ပြီးမတွားရောက်တွေ့ဆုံတဲ့အဖွဲ့အစည်းဖက်မှာတော့တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသတွင်းကပြည်သူတွေဟာလည်းစစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။